အဲ့ဒါမင်းဆောက်ကောင်းမလို့ဆောက်မင်းဆောက်ကြောင်းလားငါတို့မှသာအဲ့ဒါရဆောက်ကောင်းလို့ဆောက်ကောင်းလီးပြလာလီးပဲကွာကျန်တဲ့ရအောင်ကျန်တဲ့လီးပဲကျန်တဲ့လီးပဲရအောင်တော့လားရအောင်ဆောက်ကောင်းကြီးရအောင်တို့မှသာကိန်းဆိုတာခုကသာမမေ့စပတ်လို့စာလျှောက်ရင်းရဘိုးလိမ့်မစောတတ်ဘူးလားဆောက်ကောင်းဒီလူရဲ့မင်းဖေလာတော့မင်းတွေ့လားကိုမီကိုလိုလေးဆောက်ကောင်းတာမင်းစာကိုင်းလိုက်ဆောက်ကောင်းမလီစာကိုင်းလိုက်ယူလိုက်ဆောက်ကောင်းလေးမလီစာကိုင်းလိုက်မင်းအဲ့တန့်တော့နဲ့ကိုင်းလိုက်ဆော်တော့တာလေတန့်တော့ဘယ်လိုကိုင်းရလဲမင်းပြင်ကတင်ပေးရမှာဆောက်ကောင်းကြီးတောက်ကဆောက်ကောင်းကြီးဆောက်ကောင်းကြီးဖလီကနာစကားရေးဆောင်းလျှောက်ပြောမယ်ငါပြောတာမင်းတန့်ကိုင်းတယ်ဆောက်ကောင်းကြီးဆောက်တာသူလည်းဆောက်ကောင်းကြီးလီလူကလာတာငါတို့တော့လီလူစကားလာပြောဆောက်ကောင်းကြီးဒီဆောက်ကောင်းကြီးဆောက်ကောင်းကြီးလုံးမဒါပဲဘယ်လိုလုပ်ရလဲသင်ပြအောင်ယူတောက်ယူဂိုးလိမ့်ဖေးနေတာဘယ်လိုလုပ်ရလဲသင်ပြရမှာလားလို့တောက်ဘောဆောက်ယူမေးစီပါပဲတချိန်လုံးရောပေးနေတာတောက်ဘောကိုယ့်အောင်တောက်လို့ပြတာအားလုံးကိုယူမသိသေးပါတော့ဘောကြာတော့ဒါမင်းနမပေးလိုက်မင်းနမပေးလိုက်ဘောလို့အဲ့ဆိုလေမင်းနမပေးလိုက်လို့မင်းမျိုးလေးရဲ့ဘေးဘေးလွတ်လိုက်တော့သိထိုးနေကွာတောက်ဘောကြီးရတယ်မင်းနမပေးလိုက်လို့ဘယ်လိုကိုင်းလာဘယ်လိုလဲဆိုပြမင်းနမပေးလိုက်ဘယ်လိုလဲဆိုပြတောက်ဘောကြီးတောက်ဘောကြီးဒီခိုင်းလိုက်ယူပါလားရောပြီးသွားရင်နော်ကလေးစကားရင်ပြောတယ်လေးစကားရင်ပြောတယ်နော်တောက်ဘောကြီးနေတာပြောမင်းမပေးလိုက်အဲ့လိုမင်းမကိုပေးလိုက်မင်းမငါဘယ်လိုပြမင်းကြည့်တာမင်းအဲ့မှာလုတ်တက်တာမဟုတ်တက်တာတော့မင်းသိတယ်နော်နင်းမစောတဲ့တောက်ဘောကြီးမင်းအိတ်လိုက်တော့ရအောင်ကောင်းပြောတာပေးငင်းလုံးဆောက်ပေါ်တာမင်းမဒီအဲ့ရောမင်းမတော့ကပါလာပြလာရအဲ့လိုလုံးဝလုံးဆောနေလို့တော့ပြလာရအောင်ဒီဘေကိုအဲ့ဆောရင်လို့ဆောရင်မမေ့ဒီဘေကိုပြလာကွာမင်းကလိုးမင်းကလိုးလိုက်မယ်နဲ့လို့နော်ငါတို့မတန်မင်းလိုးတောက်ဘောကြီးဟုတ်တယ်ပြောခိုင်းတယ်မတန်မင်းလိုးဟုတ်အဲ့တော့စကားရတော့ပြောနေရောမယ်အဲ့ဆောတော့ပြန်ပြောလို့ပြောနေတယ်ဟုတ်ပါရဲ့ရမင်းစနာမင်းမဘာလို့လဲလီးလုံးနေလူသားကြီးတော့တော့တော့ပြအဲ့လူသားကြီးကျန်းကျတယ်တော့ဘာပြောပြီလားတော့ဘာတော့အောင်ပြီလားလို့အေးလူရဲ့ပချင်းတွေပဲပြမိကိုလူရဲ့ဘယ်လိုကလီးလုံးလဲမင်းမသွားပြီးတော့ဘယ်ကောင်ပြောင်းနေလဲဘယ်နားမှာရှိနေလဲမင်းလက်ကြည့်ငါလုံးမတော့ရောငိုင်းကိုရောဒီရောင်းနဲ့ကိုနားသွားမှတော့ညတော့အောင်မစပတ်လုံးဆောက်လို့ပြောနေကြုံဘူးမှာတော့သဘောကြီးပါကွာတော့ဘူးလို့ဆိုတော့လုံးမတော့လုံးပြီးတော့ပေးရှင်မကြည့်တဲ့တာမကြည့်တဲ့မင်းစောနေတယ်မင်းဖုန်းရဲ့ဘယ်ဘက်မှာမတ်ဆိုတာရှိတယ်ဒီလူရဲ့အဲ့ဒါကိုကြည့်နော်ဘယ်ကောင်ပြောင်းနေတယ်ဘယ်ကောင်ဘယ်နားမှာရှိတယ်ဆိုကြည့်ဘယ်ကောင်တော့လုံးပေါ်သွားလဲကြည့်မတ်ဆိုတာမြေဘူးလုံးမသာရှောက်ရုံးငိုင်တော့စောတာကမကူမီကူလူရုံးငိုင်ပြီဒီအကောင်းပြောတာမင်းဒီပွဲပြီးထွက်လိုက်ပြီးခင်းကိုဖြတ်လိုက်ပြီးတော့လုံးဝပြန်မတောင်းနဲ့ကောင်းပြောတာမင်းတကယ်စောက်ဖို့ကြီးတိုင်းဟာစာရေးလို့ပြောမင်းစောက်တဲ့နဲ့ငါ့ကိုလည်းပဲလာပေါင်းမရဘူးဖြစ်လာရအောင်တော့ဒီဖြစ်လို့မေ့စပ်ပါလီးဖြစ်လာရအောင်မင်းမနေရလဲရအောင်မနေရတော့မနေရအိမ်မနေရဝတ်ဒီဖြစ်လာမေးတို့အေးတော့မင်းကိုမေးရနော်မင်းမိဘတွေရောက်မင်းမိဘတွေပေးထားတဲ့အိမ်ကိုမေးနေမှာငါလုံးမသားလေးမင်းကိုယ်ပိုင်စောက်ရည်ချင်းတဲ့အဆောက်လာတဲ့အိမ်ကိုမေးရဘယ်မှနေရတော့နားလေလားဘာမှမကောင်းနားလေလားမင်းဘူးလေးငါပြောတာမင်းစောက်မိဘတွေဆောက်တဲ့အိမ်ကိုမေးနေမှာမင်းစောက်ကိုယ်ပိုင်ရည်ချင်းတဲ့ဆောက်တဲ့အိမ်မှာနေရရှိလားအဲ့ရှိလားရရှိလားတော့ကတိကလာနဲ့ငါလုံးမဘူးလာကစားဆောက်လို့နေပြီစောက်ကြီးဆောက်ရလာပြောနေအိမ်ဆိုတာမင်းစောက်ရည်ချင်းတဲ့အသက်အရွယ်နဲ့ဆောက်ရတဲ့အိမ်ဆိုတာစောက်ကလေးနော်ဟဲ့အိမ်ဆိုတာမင်းစောက်တဲ့ဆောက်တဲ့အိမ်ဆိုတာမိတ်စပတ်မိမအိမ်မှာအိမ်နေတဲ့အိမ်ကိုမေးရမဟုတ်အလုံးမသားလေးအုံနောက်မရှိဘူးခင်ဗျာအုံနောက်လိုနေတာဝဲထဲလိုက်ခင်ဗျာအိမ်ရောင်းခင်ဗျာအုံနောက်တစ်လုံးဝဲထဲလိုက်ကောင်းပြောတာခင်ဗျာအုံနောက်မရှိဘူးအုံနောက်ဆိုတာကငါပြောမယ်အုံနောက်အဲ့မင်းကအုံနောက်စကားပြောချင်တယ်အခုငါမဲအင်းလေးလေးဘယ်မှာနေရလဲမင်းဘယ်အိမ်မှာနေရလဲဟဲ့အိမ်ဆိုတဲ့တိတ်ပဲသိလားမင်းအုံနောက်ဆောင်ဝမ်းရှိနေအိမ်ဆိုတဲ့တိတ်ပဲငါပြောပန်းပါလေရောက်ဘောရောက်ပြောရအောင်အိမ်ဆိုတဲ့တိတ်ပဲပါပြောလားသိလား
တောက်ယူပြီးပဲရောက်က လေးကလာပြောလို့ပဲမင်းသိရလားအဲ့ဟောအိမ်ဆွဲလေးပဲပါလေငါပြောချင်းအိမ်ဆွဲလေးပဲပါလေဆောင်းအောင်လို့ရှိရင်မင်းပြောဟဲ့ငါ့ကို ဒီပဲကွာ အေးအဲ့ဒါပဲဒီခုစောက်လာကသာငါလုံးမတစ်လား4-5သိန်းလောက်မင်း4-5သိန်းရလားဘယ်လောက် ဖြစ်လာရော ဒီလိုမင်းတို့လုံး4-5သိန်းရလား မင်းအဲ့လောက်ပတ်သက်ရှာနိုင်နေအုံနောက်ဝင်ထိလိုက်အကောင်းပြောတာရောမင်းအိမ်မဝင်နဲ့အုံနောက်ဝင်ထိလိုက်မင်းအုံနောက်မရှိကြအုံနောက်လိုနေတာနော် အေးငါပြောပြမယ်ဂိမ်းဆိုတာဂိမ်းဆန်းနေဆိုရတာဘောဘောလားဂိမ်းဆန်းနေဆိုရတာဒါပြီး5 vs 5 game ကြောက်ဆိုလိုကောင်းလို့မရဘူးဆောက်တော့သားလေးရနားလေလား မင်း ဘောဘောလားငါပြောတာ ဒီဆက်ရှိတဲ့ကောင်အာလီ ဒီမင်းရတယ်မင်းရတယ်ဆိုတဲ့ကောင်းပြောနေကြောက်မေးလို့မင်းစောက်တဲ့နိုင်ငံကိုမင်းနိုင်ငံနဲ့ပြောမင်း level မရှိဘူးနားလေလားငါပြောတာ ဒီဖြစ်လာရော စောက်ကလေးကဒီလာလာနဲ့ငါလုံးမသားလေးရမင်းဗမာနေရလဲဆိုလည်းမဟုတ်ဘူးစကားတွေပြောနေကွာအားကြောင်းနေမင်းတို့စောက်ဦးတော့မရှိတဲ့ကြောက်ဂျလီဘီအလီလို့နေတဲ့စကားပြောနေတာဘောဘောလား ဆောက်ဘောအင်္ဂလိုက်ပေါဘော စောက်တော့တာမင်းတို့လာလာ4-5သိန်းလောက်ရဖင်ပုံစောက်လို့လုံးနေကောင်နေစပါကားပြောနေကွာငါပြောတဲပဲနားလေလားရ တော့ညမင်းဝိုင်းတဲ့ဒီဖြစ်လို့လာပြင်ခိုင်းတာတောက်ယူတို့မဲခွဲခိုင်းတာ မင်းတို့အဲ့လိုပြောပြချင်လို့မင်းတို့စောက်ရည်ချင်းမရှိလမ်းမှာအာချောင်နေကောင်တစ်သက်ကောင်အဲ့လိုပြောချင်လို့ခေါ်တာကွာနားလေလားရော မင်းအဲ့ဒါဆိုဒီမမပြောချင်ဘူးလားပြောနေတာမင်းပြောချင်လို့ဖွင့်ခိုင်းတာမင်းတောက်ကြောက်အာဒီမှာ အာလူကြီးလူကောင်လို့ပြောချင်တာကွာမင်းတို့စောက်ဦးတော့မရှိကလေးကလားလို့မပြောချင်ဘူးကွာနားလေလားငါပြောချင်တယ်ကိုနားလေလားရ တောက်ပြီးကွာ အဲ့တော့နားလေလားအဲ့တော့နားလေလားရမင်းတို့စောက်ဦးတော့မရှိကလေးကလားလို့ပြောချင်ဘူးတော့ကြားတော့တဲ့ပြောချင်တာရောက်စိတ်ဆိုးကြတယ်ကြောင်းအကြောင်းမရှိဘူးစိတ်ဆိုးပြီးရှမ်းရဲနဲ့မင်းရဲနေတာမင်းဒါလေးပြောတယ်မလား ဒီလိုတောက်ယူ စောက်ဦးစောက်ဦးကလေးကလားကနေပြောနေလူကြီးတို့ပြောမယ် အေးမင်းမင်းလူလိုက်ရတယ်ဆက်ရပါ အဲ့လိုဆဲတာရောက်လမ်းဘေးကအမိုက်ကောက်တဲ့ကောင်ဆဲတယ်လေလားရောက်လမ်းဘေးကအမိုက်ကောက်တဲ့ကောင်မင်းဆဲတယ်လို့ဆဲတယ်လေဟုတ်လားငါဘာတော့လား ငါတို့လမ်းလေးကမှ6တန်းကလေးတော့အဲဘိုးလေးငါတို့မှပတ်အောင်တိုင်တယ်တောက်ယူ ဆိုတော့ကြီးကမ အဲ့ င်း ကြော က င့် မ မင်း သိ ကော တော့ င်းတယ်လုံးတယ်လုံးနိုင်တယ်မင်းပတ်သက်ကြတယ်ဒိန်းချက်လိုက်ပါမင်းအလုပ်သွားလုပ်နေလိုက်သင်ရောညောင်းဂိမ်းလေးကိုရောက်မ မ လား င်းတို့မူရအောင်ငါမင်းတို့မူဒီမှာလှုပ်ဆံမလို့နွားလေးရဲ့နောက်ဆုံးငါလှုပ်လို့နေတော့ဒီမှာလှုပ်ဆံမလို့နားလေလား ဒီဂိမ်းဆောမနေဘူးအလုပ်ပဲသွားလို့ ဒီပြလာငါဖုန်းနဲ့ငါဆိုတာကွာငါက entertainment ဆိုတာဒီပြလာအပန်းကြီးဒီပြလာကွာလောက်ကဖြစ်တယ်ဒီပြလာလားဆိုတော့မင်းစောက်ကြောင်းလား 5 vs 5 game အပန်းဖြည့်တဲ့ game မဟုတ်ဘူးအပန်းဖြည့်တဲ့ game ဆော့ရင် offline game သွား ငါတို့ကအပန်းမြေဆိုတာငါတို့ကအပန်းမြေဆိုတာရောက်ပြင်းလို့ဆော့တယ်ကွာရှင်းလားပြင်းလို့နားရွယ်ချင်မှဆော့တယ်ကွာဟာဆောက်ယူကမင်းဟဲ့ကောင်ရဲ့ကောင်းပေါစားရဲ့မင်းလည်းပဲမင်းသိတာမင်းလည်းပဲမသိတာအဲ့လည်းပဲမသိတာ အင်းဖမ်းမင်းကိုလည်းကြည့်လို့တန်းအောင်ပါဒီတည်းမှာပဲဘိုးလေး ဖမ်းမင်းကစလုံးမပန်းတာမရဖမ်းမင်းကစလုံးမပန်းတာမဘာလို့ဘယ်လိုပေါင်းတော့ငါမသိလို့ ကျော်မင်းအိမ်ရောင်းပြီးတော့အုံနောက်ဝယ်ထည့်လိုက်ကောင်းပြောတာရောက်ပြီလား ဟောငါပြောရချင်းဖမ်းမင်းကဘာကြီးတော့ They call me a monster. နေပါကွာလောက်ကြောင်းနေမပြောနဲ့မင်းကဂိမ်းကြောင်းပြောလာဂိမ်းကြောင်းပြောမ7နဲ့80ဂိမ်းကြောင်းပြောအလောက်ကြောင်းနေငါ့ကိုလာတော့နေအဲဆောင်စင်းကမင်းစကားမှန်တာငါတို့ဟုတ်ကြဟုတ်ပြီလား မင်းပါပဲရပြောနေအာမင်းတော့ကောင်းမပြောဘူး ဘာဖြစ်လဲ ဒီမှာလားမင်းရင်သားဆို မင်းဆရာလားနိုင်ဆရာစားတက်လားမင်းမစားချက်ဖက်ကြီးမင်းဆရာလားနိုင်ဆရာလား ကျော်အဲ့ဒါငါမင်းဂိမ်းနဲ့ပတ်သက်ပြီးဆဲတာမင်းရဲ့ဘာလို့အိမ်ရှိလာပါညာမင်းမဆိုင်တဲ့ကိစ္စမင်းနဲ့ဆဲပြောနေပေါ့ကောမင်းအုံနောက်ရှိ မင်းအိမ်မရှိလို့နာတော့မတက်နိုင်ဘူးကွာဟုတ်လားမင်းအိမ်မရှိတဲ့ကောင်အိမ်ရှိလားမေးလို့နာတော့ငါလည်းမတက်နိုင်ဘူးဟုတ်ပြီလား အိမ်ရှိရ အဲ့တော့တကယ်သိမကောင်းအဲ့တော့တကယ်နာဘောတော့ကြတော့ရတယ်တော်လေးပဲအဲ့တော့ပုတ်ပွေးရိုက်လာမစဲနဲ့ကွာစကားပြောအေးသေးပြောအဘနား အိမ်ရောင်းပြီးတော့မင်းအုံနောက်သွားဝယ်ထည့်လိုက်ကောင်းပြောတာမင်းကအုံနောက်မရှိတာအိမ်ရှိတာဟုတ်တယ်မင်းအုံနောက်လို့နေတာ အိမ်ရောက်ပြီးတော့ဆိုမင်းအိမ်ရဲ့အတိတ်ပဲမင်းဘယ်လောက်သိရောအဲ့ဟဲ့ အားသာဒီနေ့ပါဘယ်လောက်ဒီအုံနောက်သွားဝယ်ထည့်လိုက်အုံနောက်သွားဝယ်ထည့်လိုက်ရောအုံနောက်သွားဝယ်ထည့် ဝတ်ဆောက်တော်သားလေးကလည်းအိမ်ရဲ့အတိတ်ပဲမသိပဲနဲ့ဟိုအိမ်ရောက်လာကြဟဲ့လားအိမ်လေးတော့သိလားဟဲ့အိမ်လေးတော့ ပြောပါ သိရင်ပြောနေအိမ်လေးပဲဗာလဲမင်းနေမင်းအုံနောက်ဝယ်ထဲရမှာကောင်းမို့စားလေး The